ကိုးကွယ်ခြင်းလို့ပြောတဲ့အခါတခြင်းဆိုခြင်းကိုအရင်ဆုံးအာရုံမပြုဘဲနဲ့ကိုယ့်ရဲ့အတ္တတာကိုအရင်ဆုံးပြန်ပြီးစစ်ဆေးစေချင်တယ်တခါလေကြတော့ကျွန်တော်တို့ကတခြင်းနေတာဆိုပြီးတော့မှတခြင်းဆိုတဲ့အပေါ်မှာကိုယ်တိတ်ပျော်လာတဲ့အခါကျရင်ဒီနေရာမှာဘုရားအင်မတန်ခြေနဲ့တယ်လို့ကျွန်တော်တို့ခံစားလာလေရှိတယ်ခံစားမိလာတဲ့အခါမှာအော်ဘုရားမျက်မှောက်တော်ခံစားရတယ်လို့တွေ့တယ်တခါလေကျရင်ကျွန်တော်တို့ကကိုယ့်ရဲ့ emotion ကဖြစ်တဲ့အရာနဲ့ဘုရားမျက်မှောက်တော်ကတိုးထီးတဲ့အရာကိုကျွန်တော်တို့ကမပိုင်းချနိုင်တဲ့အခြေအနေမျိုးရောက်သွားတတ်တယ်ဆိုတော့အများအားကျွန်တော်တို့သိရမှာကလူနဲ့ဘုရားနဲ့ကင်းကွာသွားပြီးကတည်းကဘုရားကသူနဲ့လူနဲ့ပြန်ပြီးတော့မှဆက်ဆံဖို့အတွက်ဈာမအများအားတစုံတစ်ခုကိုထားခဲ့တယ်အဲ့ဒါကဘာလဲဆိုရစ်ပဲဖြစ်တယ်အဲ့တော့အရင်တုန်းကတော့အကောင်ပလောင်တွေကိုကိုးကွယ်ခြင်းနဲ့မှရစ်အနေနဲ့အသုံးပြုရတယ်ဆိုပေမဲ့ဒီနေ့ယေရှုခရစ်တော်ကကျွန်တော်တို့ရဲ့ပြီးပြည့်စုံတဲ့ရစ်အနေနဲ့ဈာတဲ့ကနေဘုရားနဲ့ကျွန်တော်တို့ဈာတဲ့ကနေကျွန်တော်တို့ကိုပြန်ပြီးတော့မှချိတ်ဆက်ပေးလိုက်ပြီးတဲ့နောက်မှာလဲကျွန်တော်တို့အသက်တာထဲမှာဘုရားလိုချင်တဲ့ရစ်ဆိုတာရှိသေးတယ်အဲ့ဒါဘာလဲဆိုတော့အသက်ရှင်ခြင်းရစ်ဖြစ်တယ်ရှေးတုန်းကဆိုရင်ရစ်မရှိရင်ဘုရားမှားထားတဲ့ဘုရားစကားနဲ့ဘုရားသတ်မှတ်ထားတဲ့အတိုင်းပြီးပြည့်စုံတဲ့အနေထားမရှိတဲ့ရစ်မရှိဘူးဆိုရင်အဲ့ဒီရစ်ပေါ်မှာဘုရားထံကမီးမကျအောင်အတိတ်ဘယ်ကဘာလဲဆိုဘုရားလက်မခံအောင်အဲ့ဒီရစ်ကိုဘုရားလက်မခံအောင်အဲ့တော့ဒီနေ့ကျွန်တော်တို့ဓမ္မတိယုံကြည်သူတွေအနေနဲ့ကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်ပြီးမေးရမှာကငါတို့တခြင်းဆိုတာအရန်ကောင်းတယ်ငါတို့တခြင်းဆိုတာဘလောက်ကောင်းတယ်လဲဆိုတဲ့အရာကိုကိုကမေးဖို့ထက်ကိုယ်ွယ်ခြင်းနဲ့ပတ်သက်လာပြီဆိုရင်ကျွန်တော်တို့အရင်ဆုံးကိုယ့်ကိုယ်ကိုမေးရမှာငါရဲ့ကိုယ်ွယ်ခြင်းကိုဖျားလက်ခံရဲ့လားငါရဲ့ကိုယ်ွယ်ခြင်းကဖျားကိုအမှန်တကယ်ခြင်းနဲ့စေရဲ့လားဒါကိုကျွန်တော်တို့အရင်ဆုံးစဉ်းစားဖို့လိုတယ်အဲ့တော့ရှင်ဘောလူကတော့ယောမ7ထဲမှာအလားယောမ7တစ်ကိုဖတ်ကြည့်မယ်ဆိုရင်ညီကိုရိုးတဲ့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖျားခင်နှစ်သက်တော်မူွယ်သောလက္ခဏာနဲ့ပြည့်စုံတဲ့ရစ်ကိုတဲ့သင်တို့ကပူဇော်ပြီးတော့မှမိမိကိုယ်ခန္ဓာကိုဖျားကိုဖျားကိုနော်ကိုယ်ခန္ဓာကိုဖျားကိုစက္ကတ်ချင်းတည်းဟူသောသင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဖျားခင်ဂိယုနာတော်ကိုထောက်ထားပြီးတော့မှသင်တို့ကိုငါတိုက်တွန်းနှိုးဆော်တယ်ဆိုရှင်ဘောလူပြောနေတာကအသက်တာလို့ပြောပေမယ့်အဲ့ဒီမှာဘာကိုကျွန်တော်တို့တွေ့နိုင်လဲဆိုရစ်ဆိုတာကိုတွေ့နိုင်တယ်ရစ်ဆိုတာကကိုယ်ွယ်ခြင်းမှာတော့အဓိကအရာထဲမှာပါတယ်ဖျားနှစ်သက်တဲ့ဖျားလက်ခံနိုင်ွယ်သောအခြေအနေနဲ့မပြည့်စုံတဲ့ရစ်ဟာဖျားကိုဘလို့မှမချေနဲ့စေနာဆိုတော့ဓမ္မဟောင်းကာလမှာဖျားတတ်မှတ်ထားတဲ့အတိုင်းဖျားကိုချေနဲ့စေတဲ့ရစ်မရှိဘူးဆိုရင်ကောင်းကင်ကမီးမကျတယ်လို့ပဲဒီနေ့ဓမ္မသစ်ယုံကြည်သူတွေရဲ့အသက်တာထဲမှာလည်းမိမိရဲ့အသက်တာကိုမိမိစိတ်ထင်တိုင်းအသက်ရှင်ကျင်တယ်လို့ရှင်ပြီးတော့မှတနင်္ဂနွေနေ့လေးရောက်လာတဲ့အခါမှာဘုရားသခင်ကိုလက်မြောက်ပြီးချီးမွမ်းတခြင်းတွေကတော့နားထောင်လို့ကောင်းတယ်ဒါပေမဲ့ဖျားနာတဲ့မှာအဲ့ဒီတခြင်းတွေကသူ့ကိုလောင်နေတယ်လို့ဖြစ်မနေဘူးကတော့ဒါတော်တော်လေးအရေးတကြီးစဉ်းစားမယ့်ကိစ္စဖြစ်တယ်တခါလေကျရင်ကျွန်တော်တို့ချီးမွမ်းတဲ့တခြင်းတွေကဘာနဲ့တူနေလဲဆိုတော့ယေရှုခရစ်တော်ကိုယူဒရှကာယုတ်ကလာပြီးနန်းတဲ့အနမ်းမျိုးနဲ့တူတယ်လုတ်တဲ့အပြုတ်မူကတော့မလုတ်တာလဲဆိုနန်းတာပဲနန်းတယ်ဆိုတာမုံတဲ့သူကိုလုတ်တဲ့အပြုတ်မူတခုတော့မဟုတ်ဒါပေမဲ့ယူဒရှကာယုတ်နန်းတဲ့အနန်းကယေရှုကိုအသေးတက်တဲ့အသေးတက်မဲ့လူတွေလက်ထဲကိုအပ်ဖို့အတွက်နန်းတဲ့အနန်းဖြစ်တယ်အဲ့ဒါကယေရှုကိုနာကျင်စေတဲ့အနန်းဖြစ်တယ်ယေရှုကိုစိတ်ထိခိုက်စေတဲ့အနန်းဖြစ်တယ်အဲ့တော့ကျွန်တော်တို့ချီးမွမ်းခြင်းတွေကိုပြန်စစ်ဆေးဖို့လိုတယ်ကျွန်တော်တို့ရဲ့ချီးမွမ်းခြင်းတွေကယေရှုကိုဝမ်းမြောက်စေမှာလားဒါမှမဟုတ်ဝမ်းနည်းစေမှာလားတစ္ဆာနဲ့ချီးမွမ်းခြင်းကိုမျော်လင့်နေတဲ့အလားလိုချင်နေတဲ့ခံယူခြင်းနဲ့ဖခင်ကမုတာနဲ့လာပြီးချီးမွမ်းတဲ့အခါမှာသူဘလို့ခံစားရမလဲဆိုတာကိုကျွန်တော်တို့ယုံကြည်သူတွေဖခင်ကိုချီးမွမ်းကိုးကွယ်နေပါတယ်ဆိုတဲ့သူတွေဖခင်ကိုချီးမွမ်းကိုးကွယ်ခြင်းကိုဥဆောင်နေတဲ့လူတွေကျွန်တော်တို့အားလုံးပြန်ပြီးစစ်ဆေးဖို့လိုတယ်ကိုးကွယ်ခြင်းဆိုတာကျွန်တော်တို့အများအားဖြင့်ပြောပါတယ် It's all about him ကိုးကွယ်ခြင်းဆိုတာဖခင်အတွက်ပဲဖခင်အားဖြစ်ပဲဖះကိုကျင့်နဲ့စေဖို့ပဲဖြစ်တယ်ကျွန်တော်တို့တခြင်းဆိုတာတွေဘလောက်ပဲနားထောင်ကောင်းကောင်းအဲ့ဒီတခြင်းဆိုတာတွေကဖះမှမကျင့်နဲ့ဘူးဖះမှလက်မခံဘူးဖះမှနားမထောင်ကျင်ဘူးဆိုရင်တော့ကျွန်တော်ခစ်စကားနဲ့ပြောရင်အဲ့တခြင်းတွေမြောင်းနဲ့ပြစ်လိုက်ဖို့ပဲရှိတော့တယ်ဘာကြောင့်လဲကိုယ်ွယ်ခြင်းချီးမွမ်းခြင်းကိုခံယူမဲ့ပရိသတ်ဟာသူတပါးတည်းရှိလို့ပဲဖြစ်တယ်အဲ့တော့ချီးမွမ်းခြင်းကိုခံမဲ့ပရိသတ်ကမှလက်မခံဘူးဆိုရင်တော့ကျွန်တော် stage show မှာပရိသတ်မရှိဘူးဆိုရင်အဲ့ stage show ဘာလို့ဖို့ရှိတယ်အဲ့ stage show ဖြတ်လိုက်ဖို့ပဲရှိတော့တယ်
အဲ့ဒီနေ့ကျွန်တော်တို့ချီးမွမ်းခြင်းတွေဟာဖះကိုကြည်ကွဲစေသလားကြည်နှက်စေသလားကျွန်တော်တို့ဖះရှိကိုတိုးဝင်လာတဲ့အခါမှာအဲ့ဒီအရာကဖះရဲ့မျက်နာကိုပြက်သွားစေမလားမျက်နာကိုပြုံးသွားစေမလားဆိုတာအဓိကကျွန်တော်တို့ရဲ့အသက်တာမှာသူ့စကားကိုချစ်မြတ်နိုးပြီးအသက်ရှင်ခြင်းကအရေးကြီးတယ်ဆိုတာကိုဝင်ကားချင်တယ်